ရှေ့ကံပညာမူလာရန်ကနေစနတန်းအထိတင်ယုံညွန်းတဲ့တွေကို2021ခုနှစ်ပညာသင်နှစ်မှာအပြည့်ရေးဆွဲပြဋ္ဌာန်းသွားမယ်လို့သိရပါတယ်။ဒီနေ့အော်တိုဘာလ5ရက်နေပြည်တော်ရှိပညာရေးဝန်ကြီးဌာနမှာပြုလုပ်တဲ့ကမ္ဘာ့ဆရာများနဲ့ခန်းနာမှာပညာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာမြို့သိန်းကြီးကမိန့်ခွန်းမှာထည့်သွင်းပြောဆိုလိုက်တာပါ။အခုလက်ရှိတင်ငယ်ရန်နဲ့ဂရိတ်1တင်ယုံညွန်